ငါတို့ရောက်ပြီလားဝိုးဒီတောင်ကြီးကအကျေးကြီးပဲဒီလမ်းကရှိသေးလိုက်တာ အဲ့ဒါကြောင့်စိတ်လှုပ်ရှားစရာကောင်းတာပေါ့ စိတ်မပူပါနဲ့တို့တွေအသာတူထိတ်ကိုရောက်မှာပါ ဒီရေကန်ကလှလိုက်တာ ဒီနေရာအရင်အေးချမ်းပုံရတယ် ပုံမြင့်တဲ့နေရာမတက်ခင်ခဏနားကြရအောင် ငါတို့ခရီးအများကြီးလိုသေးပေမဲ့အေးအေးဆေးဆေးသွားကြရအောင် နေပါရောက်နေပြီတောင်ထိပ်ကိုမြင်နေရပြီ ဆက်သွားငါတို့ထိတ်ကိုရောက်တော့မယ် ဒီရှုခင်းကအရန်လှတယ်တက်နိုင်တော့မယ်ငါတို့လုံနိုင်တယ် ဒါကတကယ်မက်ဆောက်တယ် အောက်ကရှုခင်းကိုကြည့်ပါဦးအရန်လှတယ် နောက်ဆုံးတော့ငါတို့ရောက်ပြီရှုခင်းကမယုံနိုင်စရာပဲ ဒီကနေတောတစ်ခုလုံးကိုငါမြင်ရတယ် ငါတို့အတူတူတက်ခဲ့ကြလို့အယမ်းဝမ်းသာတယ် ညတွေတောင်စောင်းပြီတကယ်ကိုအမှတ်တရနဲ့တနေ့ပဲ နေဝင်ချန်ကဒီရှုခင်းကိုပို့ပြီးလှပစေတာပဲ